没事又懒，你知道吗？ဘယ်တော့မှမရှိဘူး။အဲ့ဒါလေးအလုံးနဲ့ကျွန်တော်တို့တကယ်တမ်းဆိုရင်အဖွဲ့အစည်းအစွဲလာမထားတဲ့လက်ကွဲမယ်သဘောတူပါလား။
ကျောင်းလာနေပြီဘိုးဘေးအိုးဘေးအတန်းပေးပြီးတော့ဘိုးတို့ကစစ်စစ်ကတောင်းနေကြံရောက်ပါပြီမိဘပြည်သူတွေအားလုံးရဲ့ရင်ကိုကြံရောက်ပါပြီလို့ကျွန်တော်ပြောရင်းနဲ့ဆက်ပါတော့